Hello. အားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သခြင်းပါတယ်။ဒီနေ့ကျွန်တော်ငေါင်းထဲမှာဘာပေါ်လာလဲဆိုတော့လူမှုတိုင်းဝိုင်းမှာနှစ်ပေါင်းများစွာကျင်လည်လာတဲ့ချိန်မှာပြည်ထနာပေါင်း16,000ကျော်ပတ်ပတ်လည်မနေတိုင်းကြုံတွေ့နေရတယ်။ဘယ်အဖွဲ့အစည်းဘယ်လူမျိုးဘယ်ဒေသပဲဖြစ်ဖြစ်ကြေတနာမရှိတဲ့နေရာမရှိတလို့အခက်ခဲမရှိတဲ့နေရာဆိုတကယ်တော့မရှိပါဘူးဒီနေရာမှာတတော်လေးဘယ်မှာသွားကွာလဲဆိုတော့အမြင်ချင်းရှုမြင်သုံးသပ်ချင်းခံယူချက်ဒါမှမဟုတ်တုံ့ပြန်မှု response ဒါမှမဟုတ် mindset ဒါမှမဟုတ် concept အမြင်ရယ်ဘလုံးမြင်တဲ့ပြတနာတစ်ခုခုဖြစ်တယ်ဒါမှမဟုတ်ကဘာပေါ်မှာကောင်းခြင်းဖြစ်ဖြစ်ဆိုးခြင်းဖြစ်ဖြစ်တစုံတစ်ခုဖြစ်သွားတဲ့အချိန်မှာအဲ့အဖြစ်ပြပေါ်မှာဝေဘာပိုင်းချမှုနားလေသုံးသမှုပြီးရင်တုံ့ပြန်မှုဒါမှမဟုတ်ဘလို့ရှုမြင်သုံးသတ်တယ်ဘလို့ခံယူတယ်ဆိုတော့အရာပေါ်မှာတတော်လေးကိုမူတည်နေမူတည်ပြီးတော့မှရလကထွက်လာတာဖြစ်ပါတယ်ဒါကြောင့်တချို့တွေကတော့ပြတနာကိုတကယ်ပဲပြတနာလို့ပဲအမှန်တိုင်းကိုမြင်တယ်အဲ့ပြတနာကိုပြတနာလို့မြင်တာနဲ့မပြီးသေးဘူးဒီပြတနာကဘဒူအကြောင်းဖြစ်တယ်ဘာအကြောင်းဖြစ်တယ်မင်းအကြောင်းဖြစ်တယ်ငါအကြောင်းဖြစ်တယ်ဟွာအကြောင်းဒီဟာအကြောင်းစသဖြင့်နိုင်ငံရေးကိုအပြစ်ပုံလိုက်ခေါင်းဆောင်တွေကိုပြစ်ပုံလိုက်မိသားစုတွေအတိုင်းဝိုင်းတွေမိပါတယ်စသဖြင့်တစုံတယောက်ဒါမှမဟုတ်တစုံတရာကိုအပြစ်ပုံအောင်ပြီးတော့မှပြတနာထဲမှာပဲတဝဲဝဲလဲပြီးတော့မှကြာလေနှစ်လေရုံးလေနှစ်လေကြာလေအဲ့ပြတနာကပူဆိုးလေလူတွေကိုလောကဒုက္ခပေးလေလူတွေကိုပို့ပြီးတော့မှအတိဒုက္ခရောက်စီလေဖြစ်တယ်ဒါကြောင့်ဒီပြတနာဒါမှမဟုတ်အဖြစ်ပြက်တစ်ခုခုဖြစ်ပြက်နေပြီ any event ဒါမှမဟုတ် any problems ဒါမှမဟုတ် yin any obstacle ဒါမှမဟုတ် any conflict နားလေမှုလွဲချော်တာပဲခေါ်ခေါ်ပြတနာပဲခေါ်ခေါ်ပရိပခပဲခေါ်ခေါ်စင်ခေါ်မှုပဲခေါ်ခေါ်အဲ့ပြတနာဒီခုနပြောတဲ့အရာတစုံတစ်ခုဖြစ်လာပြီဆိုရင်တုံ့ပြန်တဲ့အပေါ်မှာတတော်လေးကိုမူတည်ပါတယ်ကိုတုံ့ပြန်တဲ့အပေါ်မှာမူတည်ပြီးတော့မှရလတ္တိယထွက်လာမှာဖြစ်တယ်ကိုကပြတနာကိုပြတနာလိုပဲမြင်ပြီးတော့မှကောင်းတဲ့ဘက်ကရှုတော့နဲ့မကြည့်တော့ဘဲနဲ့အာဒါကပြတနာပဲလုံးအစင်မပြေဘူးဘဒုအကြောင်းဖြစ်တယ်နိုင်ငံရေးအကြောင်းဘာသာရေးအကြောင်းခေါင်းဆောင်တွေအကြောင်းဘဒုအကြောင်းညာအကြောင်းနေပူရင်လည်းနေပူတယ်ကွာမိုးလျော်လည်းမိုးလျော်တယ်ကွာပူလည်းပူတယ်အေးလည်းအေးတယ်ကွာတဆုံတရာဖြစ်ပျက်နေပြီ any event ဖြစ်ပျက်နေပြီဆိုရင်အဲ့ဒီအဖြစ်ဖြစ်ပေါ်မှာပဲပုံဩပုံချပြီးတော့မှအဲ့အဖြစ်ဖြစ်အားလုံးထဲမှာပြဿနာထဲမှာဒီစိန်ခေါ်မှုဆိုတဲ့အရာတွေထဲမှာကောင်းရာနိုးနိုးတဆုံတရာလေးများမရှိတော့ဘူးလားဆိုတဲ့ခံယူချက်လေးတွေအသွေးကလေးတွေမရှိတဲ့အချိန်မှာလောကမှာကျွန်တော်တို့ဖွဲ့စည်းတိုင်းမှာမိသားစုမှာတငယ်ချင်းကြားထဲမှာ relationship မှာမလိုလားအပ်တဲ့ပြဿနာတွေမလိုလားအပ်တဲ့စိန်ခေါ်မှုများစွာကြုံတွေ့နေရတာဖြစ်တယ်။ဒါကြောင့်ဒီနေရာမှာကျွန်တော်ပါထည့်ပြီးတော့မှပြောချင်လဲဆိုတော့ဘာတရင်ကောင်းလေးဘာ message လေးပေးချင်လဲဆိုတော့ပြဿနာတော့ဖြစ်နေမှာပဲဘယ်ကဘာဘယ်နိုင်ငံဘယ်ချင်းနေဘယ်အဖွဲ့အစည်းမှာပဲဖြစ်ဖြစ်အနည်းနဲ့အများကြေတနာတော့ရှိနေမှာပဲလောကမှာပုရုစင်လူသားဖြစ်တဲ့အလျောက်လောကမှာအသက်ရှင်နေတဲ့၍ကြေတနာတော့ရှိမှာပဲသို့တော့အဲ့နေရာမှာရှုမြင်သုံးသပ်တဲ့ဒါမှမဟုတ်ခံယူတဲ့အရာနှမျိုးနှစားရှိတယ်အုပ်စုနှစုရှိတယ်ဝေဘာသုံးသပ်မှုနှမျိုးရှိတယ်ပထမကိုကြတော့ဒါကြေတနာကိုပြေတနာလို့မမြင်မဲနဲ့ဥပမာ obstacle ကို obstacle လို့မမြင်ဘဲ opportunity အနေနဲ့ရှုမြင်သုံးသပ်တယ်ပြဿနာဆိုတဲ့ obstacle ကနေပြီးတော့မှ opportunity ဆိုတဲ့အခွင့်အရေးအခွင့်အလန်းကောင်းရနိုးနိုးကိုတကယ်ရှိကိုရှိတယ်ဆိုတဲ့ခံယူချက်တမားတွေကပြဿနာဖြစ်နေပြီမဲ့အဲ့ပြဿနာတွေအခက်အခဲစိန်ခေါ်မှုတွေကိုတကယ် reality ကိုလက်ခံတယ်ဒါကောင်းတယ်ဖြစ်ဖြစ်ဆိုးတယ်ဖြစ်ဖြစ်ဘဒုအကြောင်းပဲဖြစ်ဖြစ်ဘလို့အကြောင်းပဲဖြစ်ဖြစ်ဘာအကြောင်းပဲဖြစ်ဖြစ်အဲ့ပြတနာကိုတော့လက်ခံတယ်လက်ခံပြီးတော့မှဒီပြတနာရဲ့အလိုမှာ beyond the problem
beyond the obstacles မှာဒီပြဿနာရဲ့အလုံးမှာကျွန်တော်တို့အတွက်ဘာတွေသင်ခန်းစာယူနိုင်တာရှိလဲဘာသင်ခန်းစာရှိနိုင်တယ်ဘာကောင်းရလို့လို့ရှိနိုင်မလဲဆိုတော့ကောင်းတဲ့ဘက်က positive vibe အနေနဲ့ positive response အနေနဲ့ကောင်းတဲ့ဘက်ကတုံ့ပြန်တဲ့လူတွေကြတော့ပြဿနာသာလက်ရှိပဂရိမှာလုံးလုံးစေမှာတော့ပြဿနာဖြစ်တယ်ဖြစ်နေပြီမဲ့ဒီပြဿနာရဲ့အလိုမှာတော့တဆုံတရာကောင်းရနိုးနိုးကျွန်တော်ကိုကျမကိုအဖွဲ့အစည်းကိုလူသားတို့ကိုကောင်းကျိုးပြုနိုင်မယ့်အရာတဆုံတယောက်တော့ရှိမယ်တဆုံတခုတော့ရှိရလိမ့်မယ်အ ਨੇ ဆုံးတော့သင်္ကန်းစာရှိတယ်အ ਨੇ ဆုံးတော့ဒီလိုဖြစ်ရင်နောက်နောက်ခါမှာဒီလိုမဖြစ်ရလေအောင်ဒီတစ်ချိန်မှာဒီလိုဖြစ်ခဲ့တယ်ဒီလိုပုံစံနဲ့ချင်းကနဲ့ကြင်တွေတယ်လှုပ်ရှားတယ် action ယူတဲ့ချိန်မှာဒီလိုရလတ်တွေထွက်လာတယ်ဆိုတော့နောက်နောက်ခါမှာဒီရလတ်တွေဒီအဖြစ်ပြက်ကနေပြီးတော့မှနောက်နောက်ခါမှဤလူမျိုးမလိုလားအပ်တဲ့အရာရလတ်တွေကိုနှခါတုံးကမကြုံရလိအောင်ငွေကုန်ချေးကြပြီးလူလဲပင်ပန်းပြီးတော့မှလူတွေကိုအကျိုးမပြုတ်နိုင်တဲ့မလိုလားအပ်တဲ့ဒီအရာတွေကိုနောက်ထပ်ဘဝမှာအဖွဲ့အစည်းမှာမကြုံရလိအောင်ဒီအခက်အခဲအကျက်တဲ့ဒီစင်ကုန်မှုဒီပြက်တလာကနေပြီးတော့မှငရုပါသင်ခန်းစာယူနိုင်တယ်လေအာဒါလုံးဝမားတယ်ကွာလုံးဝအုပ်တုံးအမားပဲဒါဘဒုကြောင့်ဒါတကယ်အစင်ပြူဒါလုံးဝလက်မခံနိုင်ဘူးဆိုတဲ့အုပ်ရာထက်ဒီအရာကနေပြီးတော့အ ਨੇ ဆုံးနှငရုသင်ခန်းစာယူနိုင်တယ်နောက်နောက်ခါမှာလူဖြစ်ပြီးအားလျော်စွာအဖွဲ့အစည်းအနေနဲ့တတိပုဂ္ဂလအနေနဲ့တို့လည်းကောင်းလှုပ်ရှားမှုတွေတိုးတရာတိုးတဲ့ကြောင့်အ ਨੇ ဆုံးတော့လှုပ်ရှားမှုတွေစီမံကိန်းစီမံချက်တွေရှိမယ်အဲ့လိုမျိုးကြုံလာတဲ့ခါမှာအဲ့လိုမျိုးအရာတွေကိုကျွန်တော်တို့ project တွေ planning တွေဆွဲတဲ့အချိန်မှာလှုပ်ဆောင်တဲ့အချိန်မှာအကောင့်တွေပေါ်တဲ့အချိန်မှာဒီလိုအခါမျိုးပြန်ပြီးတော့မကြုံရလေအောင်ဒီအရာတွေကိုအဖို့အထစ်တွေကိုသင်ငန်းစာအနေနဲ့ခြေကုပ်အနေနဲ့ခြေလှားအနေနဲ့ယူပြီးတော့မှနောက်နောက်အခါမှာတတိကြီးကြီးကပ်ပြီးတော့မှစင်ချင်းသုံးသပ်ပြီးတော့မှအကောင့်တွေဘက်ကနေခံယူတတ်ဖို့ရည်ကြီးတယ်ဒုတိယအနေနဲ့ကြာတော့ဒုတိယဘက်ကကြာတော့အကောင့်တဲ့ဘက်ကမဟုတ်ဘူးမကောင့်တဲ့ဘက်ကအနုလက္ခဏာဆောင်တဲ့ခံယူချက်တုံ့ပြန်ချက်ဒါမှမဟုတ်ရှိမြင်တုံ့တချက်အရှာရာကိုလုံးဝ plain ပဲ blame လုပ်နေတယ်အာဒီနေရာမှာတော့ကောင်းကွက်လုံးဝမရှိဘူးတမင်တကာလှုပ်တာငါမဟုတ်လို့သူမဟုတ်လို့ဒီလိုလှုပ်ရက်တယ်ဆိုတော့ရှုမြင်တုံ့တတဲ့အပေါ်အရှာရာကိုကောင်းတဲ့ဘက်ကလုံးဝလည်းမခံဘူးမမိုးရော်တယ်ဟာမိုးကရော်လိုက်တာပေါ့နေပူတော့နေကပူလိုက်တာပေါ့အချင်းကြီးကလည်းပေါ့ဒီနိုင်ငံရောက်ဟိုနိုင်ငံဘယ်နိုင်ငံမဲ့ရောက်ရောက်ဒီအရာတွေကိုဘာပဲကြုံကြုံအရာရာကိုကောင်းတဲ့ဘက်ကလုံးဝသူကမခံယူနိုင်ဘူးကြီးကြီးဖြူဖြူမခံနိုင်ဘူးတကယ် reality တကယ်အမှန်တရားအဖြစ်ပြက်ကိုတကယ်ဖြစ်ဖြစ်နေတဲ့ပဂရိအနေထားပဂရိအခြေအနေကိုလုံးဝလည်းမခံနိုင်ဘူးဒါမှဖြစ်တင်ဘူးဘာလို့ဖြစ်သွားတာလဲဖြစ်လုံးဝမဖြစ်တင်ဘူးဒါမင်းကြောင့်ပဲဒါဘဒုကြောင့်ပဲဒီအရာကြောင့်ပဲစသဖြင့်นี่မျိုးစုံနဲ့ပိုက်ရံပြီးတော့မှလူတွေကိုအပြစ်တင်တယ်အခြေအနေကိုပြစ်တင်တယ်အပြစ်ပြက်ပေါ်မှာလုံးဝယူကျုံမရဖြစ်နေတဲ့အချိန်မှာမိမိရဲ့စိတ်ရောခန္ဓာ mentality အတွက်ကောဒီ spiritual အတွက်ကောအရာရာမှာဘယ်ရှုတော့ကနေပဲဖြစ်ဖြစ်ကောင်းမှုနဲ့ရလတစုံတရာကိုမှမဖန်တီးပေးနိုင်ဘူးဒါကြောင့်ဒီအနုလက္ခဏာဆောင်တဲ့ကောင်းမွန်တဲ့ရလဘက်ကိုဦးစားမပေးဘဲနဲ့အမောင်ချမ်းကိုပဲတစ်ချိန်လုံးပြောနေမယ်ဆိုရင်ဘယ်လိုနည်းနဲ့မှကျွန်တော်တို့ဘဝမှာတိုးတက်ရတိုးတက်ကြောင်အလင်းတစ်စက်ကလေးမှထွက်ပေါက်လေးဒီကျွန်တော်တို့ရရှိနိုင်မှာမဟုတ်ပါဘူးဒါကြောင့်ပြဿနာပဲခေါ်ခေါ်အဖြစ်ပြက်ပဲခေါ်ခေါ် event ကခုဖြစ်လာပြီဆိုရင်ဒီအရာပေါ်မှာကျွန်တော်တို့ control လုပ်ရနိုင်တာရှိတယ်လို့ control လုပ်မရနိုင်တာရှိတယ်ကျွန်တော်တို့ကင်သွယ်ဖြည့်ရှင်းလို့ရတဲ့အရာရှိတယ်လို့လုံးဝကင်သွယ်ဖြည့်ရှင်းလို့မရတဲ့အနေထားတွေရှိတယ်။ဒီအဲမှာမှကျွန်တော်တို့ဘလို့ပြီးတော့မှတုံ့ပြန်ကြမလဲဆိုရင်အကောင်းနဲ့အဆိုးအကျိုးနဲ့အကြောင်းအမှားအမှန် do and don't လုပ်တဲ့မလုပ်တဲ့ဖြစ်တဲ့မဖြစ်တဲ့အဓိကနဲ့တာမောင်ညတကယ်ဦးစားပေးရမယ့်အရာနဲ့ဦးစားမပေးရမယ့်အရာတစ်ခုချင်းစီဖြစ်စဉ် the process အားလုံးတွေဖြစ်စဉ်အားလုံးတွေကိုတေကြစမြုပ်ပြန်ပြီးတော့မှကောင်းကောင်းမွန်မွန်တေချာခွဲခြားစိတ်ကြပြီးတော့မှအဖြေရှာကြရမယ်အဖြေရှာတဲ့ချိန်မှာလည်းနံပါတ်၁ကောင်းတဲ့အရာကိုအရင်ဆုံးရှာကြည့်ပါပြဿနာတစ်ခုခုမှာအဖြစ်ပြက်တစ်ခုခုမှာဘလို့ပဲဖြစ်နေဖြစ်နေဘာကြောင့်ပဲဖြစ်နေဖြစ်နေဘ ᱹ ဒုကြောင့်ပဲဖြစ်နေဖြစ်နေဒီအရာတွေမှာကောင်းတဲ့အရာအများအားရှိတယ်ဆိုတာကျွန်တော် mindset ကျွန်တော်စိတ်ထဲမှာခံယူနိုင်မယ်ကျွန်တော်တို့သွေးခေါင်နိုင်မယ်ဆိုရင်တော့လက်ခံနိုင်မယ်ဆိုရင်တော့
အမြဲတမ်းအဲ့ဒီအရာအလုံးတွေကကျွန်တော်တို့ဘဝမှာကောင်းတဲ့ဘက်ကိုအမြဲတမ်းဦးတည်ပေးมาဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကအရာရာကိုရှုမြင်သုံးသပ်တဲ့အချိန်မှာတုံ့ပြန်မှုပေးတဲ့အချိန်မှာနှမျိုးနှစားရှိတယ်လူနှမျိုးနှစားရှိတယ်ခံယူချက်နှမျိုးရှိတယ်အကောင်းနဲ့အဆိုးအမှားနဲ့အမှားအမောင်ဘက်ချမ်းနဲ့အလေးမဲ့ချမ်း negative side နဲ့ positive side negative vibe နဲ့ positive vibe ဆိုပြီးတော့မှနှမျိုးနှစားရှိတယ်ကျွန်တော်တို့ခုနပြောသွားတဲ့အတိုင်းပဲဒါကောင်းတဲ့ဘက်ကဖွဲ့ရကြတော့အရာရာကိုကောင်းတဲ့ဘက်ကကောင်းတဲ့ဘက်ကပဲရှုမြင်သုံးသပ်တယ်ရလတ်အားလုံးရဲ့အပေါ်မှာမကောင်းတဲ့အရာကိုဖယ်ပြီးတော့မှကောင်းလို့ရရာကောင်းမှုနဲ့အရာတွေကိုဒါတေချာခွဲခြားစိတ်ဖြာပြီးတော့မှဒီထက်ကောင်းအောင်ဒီထက်ပိုတော့မှအလားအလာရှိအောင်ပြုတ်ပြင်းနေမွမ်းမံနေသင်္ကန်းစာအနေနဲ့ယူပြီးတော့မှနောက်နောက်အခါမှာဒီလိုမျိုးဖြစ်ခဲ့ရင်ဘယ်လိုကာကွယ်မယ်ဘယ်လိုကင်သွေးမယ်ပို့ပြီးတော့မှကောင်းမှုသောအရာတစ်ခုကိုဖန်တီးပြီးတော့မှလှုပ်ယူမယ်ဆိုပြီးတော့မှအရာရာကိုအကောင်းတဲ့ဘက်ခံယူတဲ့အချိန်မှာလူပင်ပန်းစိတ်ပင်ပန်းတက်တာတဲ့အချိန်ငွေကြီးအချိန်ဒီအများကြီးလဲတက်တာသွားတယ်ပြင်းလဲကိုယ့်ဘက်ကလည်းခံယူနိုင်တယ်စိတ်ပင်ပန်းလူပင်ပန်းမဖြစ်တော့ဘူးအရာရာမှာမိမိရဲ့ဘဝမှာတိုးတက်ရာတိုးတက်ကြောင်းကိုအမြဲတမ်းတာဆိုပြီးတော့မှဥတည်နေတယ်အဲ့လိုမဟုတ်ဖဲနောက်တစ်ပတ်ချမ်းအမောင်ချမ်းဖြစ်တဲ့ negative vibe negative side အရာရာကိုမကောင်းတဲ့ဘက်ကကျွန်တော်တို့ရှုမြင်သုံးသပ်နေမယ်မကောင်းတဲ့ဘက်ကမှကျွန်တော်ခံယူမယ်ဆိုရင်တော့ဘယ်သူတဆုံတယောက်အတွက်မှကောင်းကျိုးတွေမပေးနိုင်ပါဘူးကောင်းကျိုးလုံးဖြစ်ထွန်းနိုင်ပါဘူးကိုယ့်ရဲ့တတိပုဂ္ဂလကိုယ်ရေးကိုယ်တော်အတွက်တော်လည်းကောင်းအများအတွက်တော်လည်းဘယ်အရာကိုကမှကောင်းတဲ့အရာကိုဖန်တီးပြီးတော့မှပြုပြင်ရယူနိုင်မှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်တို့ဘယ်အရာပဲဖြစ်ဖြစ်နေပါလိမ့်စေဥမာဖျားချောင်းကတွားတာချင်းအတူတူကိုယ်ကိုယုံကြည်မှုအတူတူဘာသာချင်းအတူတူလူချင်းအတူတူမိသားစုချင်းအတူတူညီကိုမောင်နှမချင်းအတူတူဘာသာရေးလို့ဆောင်တဲ့သူပဲဖြစ်ဖြစ်နိုင်ငံရေးလို့ဆောင်တဲ့သူပဲဖြစ်ဖြစ်အဖွဲ့အစည်းခေါင်းဆောင်တဲ့သူပဲဖြစ်ဖြစ်ဒီတာမှာလက်လုံလက်စားပဲဖြစ်ဖြစ်ပညာရှင်ပညာရအတိုင်းဝိုင်းပဲဖြစ်ဖြစ်လူကုံထအတိုင်းဝိုင်းပဲဖြစ်ဘယ်သူဘယ်ဝါပဲဖြစ်ဖြစ်ကျွန်တော်တို့အရာရာကိုဘလို့ရှုမြင်သုံးသပ်တယ်လဲဘလို့ခံယူတယ်လဲဖြစ်ဖြစ်နေတဲ့အရာအလုံးကတော့မွေးကလေးကတည်တဲ့အထိဖြစ်ဖြစ်နေအောင်ပါပဲမိုးလဲရှောင်မယ်နေလဲပူမယ်အကောင်းအဆိုးအမြဲတမ်းဒီကမ္ဘာမြေကြီးမှာဒီတက္ကလောကမှာအမြဲတမ်းဒုံတွဲနေမှာပဲတခုရှိတာကကိုယ်ကမိတ်ဆွေကကျွန်တော်ကဒီအဖြစ်ဖြစ်အရာအလုံးထဲမှာဘလို့ခံယူတယ်လဲဘလို့ရှုမြင်သုံးသပ်တယ်လဲဒီဖြစ်ပျက်နေတဲ့အရာအလုံးပေါ်မှာဒီဖြစ်စဉ်အလုံးအစအလေအဆုံးတိုင်းအောင်တေချာခွဲခြားစိတ်ဖြာပြီးတော့မှသူ့တေတနာလုပ်ပြီးတော့မှစမြုပ်ပြန်ပြီးတော့မှကောင်းရနိုးနိုးကိုစိတ်ထုတ်နိုင်မယ်ဆိုရင်တော့ဒီအဖြစ်ပျက်အရာအလုံးတွေကကျွန်တော်တို့အတွက်ကောင်းမှုသောခြေလှမ်းတွေဖြစ်နေမယ်ကောင်းမှုသောအစပြုခြင်းတွေဖြစ်မယ်ကောင်းမှုနဲ့အကျိုးဖြစ်ထွန်းစေမယ်သင်္ကန်းစာလေးဖြစ်ဘယ်အရာနဲ့မှတန်ဖိုးဖြတ်လို့မရတဲ့ဝယ်ယူလို့မရတဲ့အတွေ့အကြုံကောင်းတွေဖြစ်တယ်ဒါကြောင့်ဖြစ်ဖြစ်အရာအလုံးပေါ်မှာစုတောင်းတာချင်းတူတူဖရာကျောင်းကံတွားတာချင်းတူတူဖရာတရားလို့တာချင်းတူတူစီးပွားလို့တာချင်းတူတူနိုင်ငံခြားတွားတာချင်းတူပြည်ရွေးမှန်နေတာချင်းတူတူတကယ်ပဲတမိသားစုထဲမှာလူမျိုးတစ်မျိုးထဲမှာနိုင်ငံတနိုင်ငံမှာအတူတူကကျွန်တော်မွေးဖွားတန့်စင်ကြနေပေမဲ့ကြီးပြင်းလာတဲ့အနေပဲအတိုင်းဝိုင်းနေအထူးသဖြင့်ဖြစ်ဖြစ်နေတဲ့အရာအလုံးကိုကျွန်တော်တို့ကဂျမတို့ကဘလို့ဝေဖန်သုံးသပ်ဘလို့ခံယူတယ်မျက်စိမြင်နာခြင်းတူတူနားနဲ့ကြားရခြင်းတူတူလူဖြစ်ရခြင်းတူတူဒီဂရီခြင်းတူတူကျောင်းနေဘက်တငယ်ချင်းအတူတူတချောင်းထဲမှာပညာသင်ယူတာခြင်းတူတူသမီးသားစုထဲမှာအတိုင်းအုံတစ်ခုထဲမှာကြီးပင်းလာရခြင်းအတူတူအမြင်မတူရင်တော့ရလလည်းမတူပါဘူးဖြစ်ပြနေတဲ့အရာအလုံးကတူနေမှာပဲကဘာပေါ်မှာတွေ့ကြုံလေသည်မအကောင်းအဆိုးအမှားအမှန်အရာအလုံးတွေကိုကျွန်တော်တို့ကဘလို့တုံ့တက်တယ်ဘလို့ရှုမြင်တယ်မိသားစုတိုင်းမှာအဖွဲ့အစည်းတိုင်းမှာတတိပုဂ္ဂလဘဝမှာအများရဲ့ဘဝမှာအဖွဲ့အစည်းတိုင်းမှာ NGO မှာ INGO မှာဘာသာရေးမှာညီမျိုးစုံနဲ့ကျွန်တော်လူမှုအဆောက်အဦမှာအမြဲတမ်းရှိနေရတယ်ကြုံတွေ့နေရမယ်ကြားနေရမယ်မြင်နေရမယ်အမြဲတမ်းဖြတ်ကျော်ရင်ဆိုင်နေရမယ်နေဆတ်သူအရာအလုံးပေါ်မှာကျွန်တော်တို့ جماعه တို့ဒီကဘလို့ခံယူချက်နဲ့ဘလို့အမြင်နဲ့ဒီအရာကိုတုံ့တက်တယ်ဒါကတကယ်အမင်္ဂလာပဲဒါလုံးဝပြဿနာပဲဒါအရှုပ်ထုပ်ပဲဒါလုံးဝ dark side ပဲဒါလုံးဝစက်တည်မရှိဘူးဒါလုံးဝလူတွေကောင်းအကျိုးမပေးနိုင်ဘူးဆိုတကယ်လည်းဖြစ်တယ်
ကိုတုံးတတ်တဲ့အပေါ်မှာကိုအတိတ်ပဲပြန်တဲ့အပေါ်မှာကိုအတိတ်ပဲကောက်ယူတဲ့အပေါ်မှာပဲရလာကထူးခြားလာမှာဖြစ်တယ်။ဒီအရာကိုကိုကဟာဒါတကယ်အရာရာက positive side ပဲဒါရွေချက်တစ်ခုတော့ရှိရမှာပဲဒီအဖြစ်ဖြစ်တစ်ခုချင်းစီတိုင်းမှာတော့ကောင်းရနှုန်းလို့ရှိမှာပဲဒီကတကယ်တော့သင်္ကန်းစားပဲဒီကတော့တကယ်တော့ကျွန်တော်တို့တမင်တကာဖန်တီးပြီးတော့မှဖြစ်ဖြစ်နေလို့နေတာမဟုတ်ပါဘူး။တို့တို့ဒီနေရာထဲမှာငါတို့လှုပ်ရှော့လှုပ်ဆောင်နိုင်တာကျွန်တော်တို့ခံယူနိုင်တာကောင်းတဲ့ဘက်ကယူနိုင်တာဒါရှိတာအာဒီအရာအဖြစ်ကျွန်တော်တို့မှာအ ਨੇ ဆုံးတော့နောက်နောက်အခါမှာအလုတ်ပြန်လုတဲ့ချိန်မှာအ ਨੇ ဆုံးတော့အသွေးဂျုံကနေပြန်အစပြုတ်တယ်ဆိုတော့အရင်ကထက်ဒီတစ်ချိန်ကတည်းကကျွန်တော်တို့ပို့ပြီးတော့မှကောင်းမွန်တဲ့အရာကိုလှုပ်ဆောင်နိုင်တယ်အသွေးဂျုံလည်းပို့ရတယ်ပို့ပြီးတော့မှဒီကျွန်တော်တို့မှာသင်ခန်းစာပို့ရနိုင်တယ်ဒါကြောင့်ကဘာပေါ်မှာလူချင်းတူတယ်အသက်ရှူချင်းမတူဘူးလူချင်းတူတယ်၊မွေဖွားတန့်စင်ချင်းအတူတူ၊နှိမ့်စလူကဖြတ်ကျော်လာရချင်းအသွေးကြုံချင်းကအတူတူ။ဒီအသွေးကြုံဒီအပေါ်မှာကိုကဘလို့ခံယူတယ်၊ဘလို့တုံ့ပြန်တယ်လဲ၊ဘလို့ရှိမြုံတုံ့တက်တယ်ဆိုတဲ့အပေါ်မှာအမြဲတမ်းရလကကွာချားနေမှာပဲ၊ထူးခြားနေမှာပဲ၊ဖြစ်ပျက်နေတာတော့အတူတူဖြစ်နေမယ်။ရာတူတူအတူတူပူနေမှာပဲ၊အေးနေမှာ၊မိုးရွာနေမှာပဲ၊ပြင်းလဲနေပူနေမှာပဲ။အမြဲတမ်းအဖြစ်ပြက်တွေကအမြဲတမ်းတုံသွဲနေမှာဖြစ်ပြက်နေမှာပဲတို့တို့ဒီအရာပေါ်မှာကျွန်တော်တို့ကျမတို့ကဘလို့ခံယူတယ်ငါကြမအိုးငါဘဝကြမသူကြမအိုးကန်ဆိုးပြီးတော့မှသွားလေရမှာမိုးလိုက်ရတယ်စသဖြင့်ညီမျိုးစုံနဲ့ကျွန်တော်တို့ဝန်းနဲ့ညီသွားနေပြီးတော့မှဒီမလိုလားအတဲ့အသွေးခေါ်မျိုးခံယူချက်မျိုးတွေ dark side ဘက်မှာမကောင်းတဲ့အသွေးခေါ်တွေလူတွေကိုအကျိုးမပြုတ်နိုင်တဲ့အသွေးခေါ်တွေလူတွေရဲ့ဘဝကိုဖုံးဖြိုးစေဖို့တိုးတက်စေဖို့ပြုတ်ပြင်းမုံမှန်ဖို့ထုစစ်ကောင်းတဲ့ဘက်ကထုစစ်နိုင်ဖို့လူတွေရဲ့အလားအလာတွေကိုဒီထက်ပိုပြီးတော့မှသွေးစေဖို့အမြင်တစ်ခုကောင်းမွန်တဲ့အရာ message တစ်ခုကိုမပေးနိုင်မဲ့အရာအားလုံးတွေကိုကျွန်တော်တို့သင်ဖို့ချီပြီးတော့မှဥပက္ခပြုပြီးတော့မှကောင်းတဲ့ဘက်ကဥတည်နေပြီးတော့မှလက်ရှိပဂရိမှာခံစားရရင်တော့မှနာကြီးမှုခါတိမှုအမျိုးဆုံးခံစားရရင်တော့မှဒီရာဒီကိုကောင်းတဲ့ဘက်ခံယူတတ်မယ်ဆိုရင်ကျွန်တော်တို့ဘဝမှာအရာရာကတဖြည်းဖြည်းချင်းတော့ကောင်းဘက်ကိုဦးတည်လာမှာပါချက်ချင်းလက်ငင်းကြီးတော့ရလကောင်းထွက်ချင်မှထွက်မယ်တို့တော့တဖြည်းဖြည်းချင်းတဖြည်းဖြည်းချင်းစိတ်ဓာတ်တွေပြုတ်ပြင်ပြီးတော့မှအရာရာကိုကောင်းတဲ့ဘက်ခံယူတတ်မယ်ဖြစ်ပျက်တဲ့အရာအလုံးပေါ်မှာကျွန်တော်တို့ကျွန်မတို့ဘာသင်ခန်းစာပေးချင်တာလဲဒီဖြစ်ပျက်ကနေပြီးတော့ကျွန်တော်ကကျွန်မကကို့ဘဝကြရင်ကို့ခေတ်ကို့ခါကြရင်ငါအလေကြိုက်နောက်တစ်ခါကြိုက်ငါဒီလိုလို့မဒီလိုလို့ပို့ကောင်းမယ်ဒီလိုလို့ပို့အစဉ်ပြေးလိမ့်မယ်ဒီလိုလို့ပို့ပြီးတော့မှလူတွေကိုအကျိုးပြုဖြစ်ထွန်းစေမယ်လူတွေကိုအကျိုးပြုနိုင်မယ်ရလကောင်းတွေထွက်မှာပဲဆိုတဲ့အကောင်းမြင်တဲ့ခံယူချက်ကလေးနဲ့အရာရာကို respond လုပ်မယ်တုံ့ပြန်နေမယ်ဆိုတော့ result ဆိုတဲ့ outcome ဆိုတဲ့ရလတွေကအဲ့ပုံမှန်မူတည်နာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အရာရာအားလုံးပုံမှန်ဖြစ်ပြနေတဲ့အရာအားလုံးပုံမှန်အလုတ်လုတာချင်းတူတူသင်္တန်းတက်တာချင်းတူတူဘုရားကြောင်းကံတွားတာချင်းတူတူကောင်းမှုကုသူပြုတာချင်းတူတူပရဟိတတွေလုတာချင်းအတူတူဖြစ်ပျက်နေတဲ့အရာအားလုံးရဲ့အပေါ်မှာကိုကဘလို့တုံ့ပြန်တယ်ဘလို့ရှုမြင်တယ်ဘလို့စိတ်ဓာတ်နဲ့ဘလို့ခံယူချက်နဲ့လှုပ်ဆောင်တယ်ဘလို့ခံယူချက်နဲ့အဖြေကိုလက်ခံတယ်ဆိုတဲ့အပေါ်မှာအမြဲမူတည်ပါတယ်ဒါကြောင့်ခံစားချက်တစ်ခုတည်းနဲ့အရာရာကိုဆုံးဖြတ်မယ်ဆိုရင်အမတမအာနေရှိပါလိမ့်မယ်လူလဲပင်ပန်းအချိန်လဲကုန်တယ်လှုပ်လဲလှုပ်ပြီးသွားပြီဘယ်ရာကိုမှဖတ်ဆယ်လို့မရတာနဲ့အတူတူမရတာအတူတူကျွန်တော်တို့ဒီခံစားချက်တစ်ခုတည်းကိုပဲရှေ့တမ်းမတင်ဘဲနဲ့ကျွန်တော်တို့ခံယူချက်ကောင်းကောင်းမွန်မွန်လေးပြုတ်ပြင်ပြီးတော့မှ mindset တွေကိုပြောင်းပြီးတော့မှကောင်းတဲ့ဘက်ကနဲ့ကျွန်တော်တို့ဥတည်နေမယ်အကောင်းတဲ့ဘက်ကပဲကျွန်တော်ခံယူတတ်မယ်ဆိုရင်တော့အရာရာကတဖြည်းဖြည်းချင်းမနေ့ကတည်းကဒီနေ့ကောင်းသွားမှာပါဒီနေ့ထောက်မနေ့ဖြင့်ပူကောင်းတာပါအရာရာကပို့ပြီးတော့ကောင်းဖို့တက်ဖြစ်တယ်အရာရာကဒီထက်တာရေးကောင်းဖို့ကောင်းမွန်ဖို့ဒီထက်ပို့ပြီးတော့မှအလားလာကောင်းဖို့ဒီထက်ပို့ပြီးတော့မှအစဉ်ပြေဖို့တက်တက်ဖြစ်လိမ့်မယ်ဆိုပြီးတော့မှခံယူတတ်မယ်ဆိုရင်ကြာလာတဲ့အချိန်မှာ happy ဖြစ်သွားမယ်အကျင့်ဖြစ်သွားတဲ့အချိန်မှာဘေးအရာပဲဖြစ်နေကောင်းတဲ့ဘက်ခံယူတတ်လာမယ်ကိုယ်လည်းစိတ်သက်သာရရောက်မယ်လူတွေပတ်ဝန်းကျင်တွတ်လည်း win win ဖြစ်သွားလိမ့်မယ်နိုင်နေဖြစ်သွားမယ်။နှုတ်မွင်ဓာတ်ဆိုင်ပဲမကောင်းတဲ့ဘက်ကပဲအရာရာကိုဝေဖန်သုံးသပ်မယ်။အဖြေရှာကြည့်မယ်ဆိုရင်တော့ win win mode တော့ပဲနဲ့ lose lose တူလဲရှုံးကိုလဲရှုံးအားလုံးရှုံးပြီးတော့မှဘယ်အရာကမှအဖတ်ဆယ်လို့ရမှာမဟုတ်ပါဘူး။အဲ့လိုလုပ်မယ်အစား win win system နေနဲ့အာဒီဘက်ကလည်းအကျိုးရှိဘက်ကလည်းအကျိုးရှိမယ်ဆိုတော့ကောင်းတဲ့ဘက်ကကောင်းတဲ့ပုံစံကိုကျွန်တော်တို့အတတ်နိုင်ဆုံး
ခံယူတတ်မယ်ဆိုရင်တော့အဲ့အနုလက္ခဏာဆိုတဲ့မကောင်းတဲ့အရာအလုံးတွေ automatic သူ့အာနဲ့သူပဲသွားပြီးတော့မှပျောက်ွယ်သွားမှာဖြစ်ပါတယ်ကောင်းတဲ့ဘက်ကအလားအလားကောင်းတဲ့အရာဘက်ကတစ်ချိန်လုံးကျွန်တော်တို့အတတ်နိုင်ဆုံးဥတီပြီးတော့ပြောနေမယ်အသာပေးနေမယ်ဆိုရင်တော့ automatic နေနဲ့မကောင်းတဲ့အရာမလိုလားအတဲ့အရာကိုဘဝမှာအနုလက္ခဏာဆောင်တဲ့အရာအလုံးတွေကသူ့အနေနဲ့သူတစ်ဖြည်းဖြည်းချင်းနဲ့ပင်ကောပြီးတော့မှပျောက်ွယ်သွားမယ်ဆိုတဲ့ဥစ္စာကိုဒီနေ့ခံယူချက်အနေနဲ့တော့လည်းကောင်းခံစားချက်အနေနဲ့လည်းကောင်းခံစားချက်တစ်ခုတည်းကိုပဲရှိတမ်းသိပြီးတော့မှအရာရာကိုဝေဖန်ဆုံးဖြတ်တဲ့ဆိုတာထက်ခံယူချက်ကောင်းကောင်းမွန်မွန်ကလေးနဲ့အရာရာကိုကျွန်တော်တို့ပြင်းစင်မဲ့ကြိုင်တယ်မြဖြည့်ရှင်းကြမယ်ဝိုင်းပြီးတော့ဖြည့်ရှာကြမယ်ဆိုရင်အရာရာကအကောင်းဆုံးဖြစ်လာမှာပါဆိုတဲ့အရာကိုဒီနေ့ကျွန်တော် message သတင်းအနေနဲ့ဒါဝေမျှခြင်းဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်